哎呀，俺妹妹呢？俺那里。好的。不，妹妹走了。大家，老子妈一把，你也，你也那么对。得几来？那？得几来？开了，开了，不来。哦，哎，那把了。啊对呢。兄弟，买一杯。哎。啊，打开没？是啊。好，买一杯。本来个人还一边对啦，本来就来那里了嘛，对不对？多的。好啦，得啦，就来啦。看看来。对了。哦。啊？哎。就来我这里来的嘛，有点什么的。哎。好。我那个人没不讲的吧？不能明白。好的。啊，他一直都来我这，有点几多的。啊，讲的对的，阿桑那动作就阿加来着。哎，啊。不知道嘛？哦，今天我看到你太少了。哎，哎呀，这种我随你的啦。啊，你讲那对不开呢？这大老妈的呢？漏斗片。但啊，你拿着外卖哩？好的。阿鲁，切，别跑家呀，你阿鲁。不，不查来，别查来就这样嘛。好的，好的。跑，阿林，不查呢。你以为查来么好啊？啊，第一户就一查来，不，这没好的。这个是哪被查的？别被来呀，被来么？啊。亏的，把地拿到外嘛。嗯，嘿，乖乖来。加了，加来，加来，开起来，加了，加一拿嘛。好的，阿彪子了，一拿嘛，彪子了，单穿的。好的，你俩就来不要单没呢？好的，这裤，这条裤，空叉来了，哎，阿林，不，刚烟叽叽要摸不着了。好的，单没哇？你妈看到手机了？啊！哎呀！哎，那收尾的呀？那收，俺家屋里头是的。嗯。那收尾吧，秃了些，顶上有高的。哎，叫那家屋的。那要自己查一查，你吧。哎，那要自己查一查，你吧呀。喏。好的。直接问金木兰阿叔。看哪里？看哪里？你妈上去比如，我妈等不出来，那太晚了呗。嗯。哎嘛，苏炳的先，那谁家会？嗯。等你哦，喏，反正我等不起来了。嗯。哪里？阿叔，洗衣服，洗衣服嘛。文吉来，文吉来嘞。皮皮，变肥了没有？嗯，变肥了。嗯。他白了没？他现在看天呢。哎呀，妈咪不来抱你吧？来了对。哈？哈？变肥了？哎，阿弟家背起了。你变飞机了，变飞机了。对了，哎呢？
ဘာလို့ချက်လန်းကြော်ကြီးလဲနော်ကိုပိုင်အဲ့မှာဘာတွေထူးသေးလဲကျွန်တော်ဒီဘက်မှာလည်းထူးကြကြလေးတော့ရှိအခုအိမ်ထဲမှာပဲအဲ့ဒါမင်းတို့ဘာလို့လဲကျွန်တော်ဒီဘက်လေဟိုအိမ်ထဲဟိုနောက်ကနေဝင်တဲ့ဒကာပေါက်ကလေဟုတ်ပြီပေါ့အဲ့နောက်ပြီပေါ့ပြန်ပွက်လာတယ်လားပိတ်ထားရအောင်အမင်းတို့အထက်ဝင်မှာပြန်ဝင်လာအထက်ဝင်မှာပြန်ပွက်လာအထက်ဝင်ပြီးတော့ဒကာပိတ်တဲ့အချိန်မှာခဏလေးလူတရားတော့ကတ်လိုက်လာတယ်ဆိုတော့ပြန်ပွက်သွားအေးမင်းအားလုံးမင်းခဏလေးစောင့်ကြပါလားဒီမှာငါတို့ကြားရတဲ့တင်းရတယ်ဒီမှာကအဲ့လိုမျိုးမျိုးသမီးတယောက်ရှိရတယ်ပြောရသေးလားโอเคโอเคနော်ဆက်ဆောင်ကြည့်လိုက်ပြေးဝင်လာဒီနားမှာကျွန်တော်တို့ချက်ဆောင်ကြည့်ကြကြည့်မလားပြောရဲယူတင်ရမသိနော်လဲတော့ပြင်မပွင့်ဘူးဗျာတိလားဟုတ်တယ်အရှိန်ကတော်တော်ပြင်းတယ်ကျွန်တော်မြင်လိုက်တယ်ငါလေးငါတော်တော်လေးပိတ်ထားတာအာငါတော်တော်လေးပိတ်ထားဟာအေးနော်ပိတ်ပါလေဟာအဲ့ဒါတော်တော်ထူးဆန်းတယ်ဗျတိလားအော်အထဲကိုသွားကြည့်မယ်။မိမကကျွန်တော်ကျဲခံကိုလေ။ခါခါလေး။ဖြူဖွင့်လိုက်နော်။ဖွင့်လိုက်ဖွင့်လိုက်။ဒီမှာတွေ့လား။အော်ဟုတ်တယ်။ရလား။ရှမ်းမတန်းနော်။စိုးရင်းနေရသလား။မတက်ပုံမှန်ပါဝင်လို့တိလား။อืมปัจจัยก็หม่ำหมอลุตับปู่หม่ำหมอลุบ่มาတော့ไม่ရှိหรออืมตลอดทีๆเอ้ยโอเคพี่ๆเนี่ยจุนี่อยู่เนี่ยซอซอปู่ๆอ่ะดีบักคันเนี่ยเตี่ยวแล้วဝင်มาတော့มาตันดาล่ะဝင်จิเลยเนาะเอ้ยอ่ะดิอภิเผ่มาแช่ซ้องจิมั้ยพี่ๆเนี่ยวะลงดั้นแลเนี่ยติล่ะดีกันแล้วคราคราเอาเนี่ยดิแค่น่ะอเนตตะตะไม่คองนะติล่ะล่ะจองเนี่ยဝင်จิเลยเออวันจิละฮะฮะโหลงแน่เลยเอากูปลุกจ๋าอืมดีแท้มาดิอ่ะอันน่ะดิเอาแต่ชูเจ็ดละดูเว้ยอืมโอเคเนาะเอ้ยสาววินเนี่ยเราแค่เนี่ยมาเนเน่ดิอันน่ะอันน่ะตึกไม่กลางเนี่ยทุกคู่เนาะอันชะๆๆเนี่ยคละๆๆดีมากคล้ายๆนี่แหละคละๆนี่ยิงซ้อมดิละပေါ်ထလက်ကြည့်အောင်ကတော့အေးပေါ်လေတော်တော်လေးတော့ဖြည့်စီပြီးတော့ပြူကြတယ်ဗျာ။အဲတော်တော်များများတော့မကောင်းတော့ဘူး။အနေလက်လိုက်ပါဗျာ။မဟုတ်ဘူး။ဘာသာလေးလိုဟာပြောပြီ။တက်ထကြလိုက်။ဟေးကဲ။နော်။အဲနဲ့မသိနေရအသက်ရှူပဲကြက်လိုက်ကြော။มาเลยเนาะที่มาแล้วแท็กโคปုံแกนမျိုးอย่างเนาะอ่ะเนาะเออเนาะตัดเลยยาแล้วดิอะกูรอแจ้งนี่บาจุงแค่แจ้งนี่แหละปลุกจ้ะเออตัดเลยยาตัดยามาหมอดีมาก็ตลอดเลยใหญ่เลยเปียเจอรู้อ่ะสมมุติอย่างอืมดีอเลแกนเนี่ยขนาดนี้มั้ยนี่ပြီးလို့ရှင်ဒကာနောက်ခဏပြန်စစ်ကြည့်ကြည့်ပြန် CD မှာလည်းဘာတွေထူးကြမလဲကြည့်ရဟုတ်တယ်တော့ကြည့်လိုက်မယ်ခါလေးကြာစစ်ပေးတော့မယ်ဒါကကျွန်တော်ဖွင့်ငယ်ဟုတ်တယ်မလားဟုတ်တယ်ဖွင့်ငယ်ဒီကောက်ဒီကောက်ကျွန်တော်ဖွင့်ငယ်မှာဟုတ်တယ်ဒီကောက်ဖွင့်ငယ်ဒီကောက်လည်းဖွင့်ငယ်အားပြုမှပြင်ဦးကြည့်ဒီမှာတော်တော်ငြိမ်းနော်ကြားဆိုရှင်ကျွန်တော်တို့ဒကာနာကိုချက်ပြဲကြည့်နော်ဟုတ်ပြီဒါပိတ်ခက်လိုက်လေတိုင်းတော့ပွင့်မဲ့ပုံတော့မပေါ့ဒကာအော်ကျွန်တော်တက္ကနာကိုလေအခုနောက်တစ်ခေါက်ထက်ကြည့်ပြီးလို့ရှင်အားသိမထူကြရင်တော့ကျွန်တော်ပြန်လာခဲ့လိုက်တော့နော်အေးပါပါဘာလဲး
ปูหมองပြီးတော့ปูတိတ်သွားလို့เนาะဟုတ်တယ်ปูငြိမ်သွားတယ်ปูငြိမ်သွားတယ်တခါအခုရောက်လဲဘုံကတော့မပွင့်တော့เนาะအဲ့တော့ကျွန်တော်ပြန်ကြည့်လိုက်ပါတယ်မယ်ဆရာမင်းဒီဘက်တော့ခြုံနေရဲမှာเนาะချိန်စောကြကြစောင့်ကြည့်ကြပါเนาะဘာလို့ထူးကြရတော့မှာအဲ့တော့ထူးကြတာခြုံနေဘက်မှာကြတော့ကျွန်တော်တန်နေကြအဲ့ငါတို့တော့ငါတို့တော့အဲ့လိုပဲတစ်ဖက်တစ်ဖက်ဟိုဘက်ကဟိုအဆောင်လေးနဲ့ဆောင်ရောက်ခဲ့ကြလဲအဆောင်ပေါ်တက်ကြည့်ဒီအဲ့အဆောင်လေးဒီဘက်ကအဆောင်လေးပေါ်မှာဘလက်ကလာထိုင်တယ်လို့ပြောတူးကြတယ်ဟုတ်တယ်ကျွန်တော်မသိစကြင်အဲ့ကင်မရာနဲ့ချိန်လိုက်ရချိန်ပါလေလူတယောက်အဲ့လိုမျိုးလူလဲနေတယ်ပေါ်တယ်မထင်ရတော့တော်လန့်သွားဒုတိယကြည့်လိုက်ဟောအဲ့လိုဖြစ်နေတာဒါမဲ့ဟိုဘယ်လိုတော့ကလထိုင်ကြီးကလည်းဟောင်းနေပြီဆိုတော့ဘယ်လိုအဲ့လိုခုနကပြောလို့အကုန်ပြန်တယ်တော့ပုံမှန်ကလထိုင်ကမမလေးရှိနေရမှာလေတကယ်တကယ် True Sense ဖြစ်တာအဲ့နောက်စဝင်ဝင်ချင်းပေါ့ဝင်ချင်းပေါ့ဝင်ချင်းပေါ့မှာအဲ့မှာကျွန်တော်ကစရပြီးတော့မှာအဲ့ခြုံနေကြရဲမှာတွေကကျွန်တော်နောက်မှာတကယ်ရောအဲ့လိုမျိုးလိုက်လာတဲ့မူမျိုးကြောင့်နှစ်ယောက်လုံးဖြစ်တယ်ဗျာအဲ့လိုဖြစ်ပြီးတော့အဲ့ငှက်တွေပါရေနော်ငှက်အဲ့ကျွန်တော်နားပါဆိုလို့အဲ့ငှက်ကလေးလာပြီးတော့အဲ့ငှက်ဆိုးကြီးអော်နေငှက်ဆိုးကြီးအဲ့နားမှာအဲ့မှာနေကျွန်တော်နည်းတော့လက်တယ်လက်ပြီးတော့အဲ့တကားကိုဖွင့်ဝင်လိုက်တဲ့အချိန်မှာအဲ့ဒါကအော်တိုပြန်ပွင့်တယ်ကျွန်တော်ကဖွင့်တယ်ပြန်ပိတ်လိုက်တယ်သူအော်တိုပြန်ပွင့်ဖွင့်တယ်ပြန်ပွင့်ပြန်ပွင့်တာအဲသူကအရှိရသွားငါနောက်ကနေသူကနောက်ကပိတ်လိုက်တယ်ပိတ်လိုက်ချိန်မှာနေရောအတန်ကြာဆိုလှည့်ချင်းဘုံလုံးတကားပွင့်ပြန်ပွင့်ပါဘူးအဆိုရင်ကအထည်ပြောရမယ်ဆိုမင်းတို့နှစ်ယောက်ထပ်ပို့ပြီးတော့ဒီထဲကိုဝင်လာတဲ့သဘောမျိုးပေါ့ဗျာမင်းတို့နှစ်ယောက်ဝင်တဲ့တကားပိတ်တယ်ဒါပေမဲ့အပြင်ကဥပမာတယောက်ကငါချန်သေးတယ်ငါလဲဝင်မယ်ဆိုတော့ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးလည်းပို့လို့ပြီးတော့မတည်ဘူးနေရောကျောက်ပေါ်ကနေပါတော့အဲ့ဘုံကအဲ့ဖြစ်ကြီးရဟုတ်တယ်အဲ့ဒါတော့နှစ်ယောက်လုံးမျိုးလုံးနဲ့လည်းမြင်နေကျွန်တော်ကင်မရာထဲမှာလည်းပါတယ်ကျွန်တော်တို့မျက်မြင်ကိုယ်တွေ့တကယ်သေချာမြင်လိုက်တာဆိုတော့ခုနကပန်ကဖြစ်တာနဲ့အဲ့ဒီတကားပွင့်တာနဲ့ကတော့မျိုးလုံးနဲ့လည်းမြင်ရတယ်ကင်မရာထဲမှာလည်းပါတယ်ဟုတ်တယ်အဲ့တော့တော်တော်လေးထူးဆန်းနေဗျာပြောရင်ခုနကငါတို့ဒီခြုံနေပတ်အဲ့ဒီဟိုကအဆောက်အဦအသေးသေးလေးရှိရပါသွားတော့ဘယ်လိုပြောမလဲဟိုမင်းတို့ထက်ပိုတဲ့လူတယောက်ပါလို့ခံစားမိလားငါကခံစားမိပါတော့ခံစားမိဆိုလိုက်တဲ့အချိန်မှာတော့ငါတို့သွေးပြက်သွားတယ်ဆိုတော့ဒါပေမဲ့အဲ့ဒါတစ်ပင်တိုင်းတစ်ကိုင်းနဲ့ညှိရဲဆိုပြီးတော့ပဲကိုလည်းအဲ့လိုမျိုးခြေထဲမှာဖြစ်လေဒါပေမဲ့အားနေတော့ငါတယောက်ဆွဲတဲ့ပုံစံမျိုးပဲဒီလားအဲ့လိုမျိုးပဲဖြစ်သေးလားဖြစ်တယ်လေအဲ့အဲ့ဒါကြောင့်ကျွန်တော်နောက်ကနေလူတယောက်တကားဖွင့်ပြီးဝင်လာလို့ဖြစ်သွားတာပေါ့အဲ့ဒီဆက်ဆက်ကြည့်လို့ရှိရင်ဖြစ်တော်တော်လေးဖြစ်နိုင်တယ်ခင်ဗျာတော်နေစက်တာပေါ့နော်ဘာလို့လဲဆိုတော့ခုခုနပြောဆိုပဲဒီမှာတဲ့ဒီစာအုပ်ကြီးမှာဒီအိမ်ကြီးမှာဘေးကပဝင်းရလူတွေမြင်တာအဲ့လိုအမျိုးသမီးတယောက်ကိုပုံစံလိုဆိုရင်ဘာလာချပြီးတော့အဲ့လိုအင်းကဒီ channel ရဲ့ဒီစာအုပ်တွေမှာလျှောက်သွားတာတော့မြင်တယ်တဲ့ဒါဆိုတော့ဘာဖြစ်ဟိုညငါတို့လာရဲဆိုတော့ तू လည်းရှိနေခဲ့မယ်ဆိုရင်ကွာဒါငါတို့လည်းတူအောက်ဘာလို့လဲဆိုလိုက်ကြည့်ကောင်းကြည့်လိုက်မယ်ဘာဖြစ်ဆိုဒီနေရာသူ့နေရာလေဟုတ်တယ်ဒါကခွင့်တောင်းနေဆိုပေမဲ့လေ तू လိုက်ကြည့်နေမှာပဲကွာငါတို့အဲ့လိုထင်အောင်နဲ့ तू ရှိနေမယ်လို့ထင်တယ်ကွာလူသိန်းလေးဝင်လာရင်တော့ဟုတ်တယ်အဲ့ဒါတော့ကြည့်တော့ကြည့်မှာပဲပြောပါဦး तू ကအဲ့ရှင်လေးကွာငါတို့ကအဲ့တယ်ကွာဘယ်လိုလဲအဲ့တော့ထူးခြားမှုတွေကဒါရှိရယ်ပန်ကားလေးလောက်တာရရှိရယ်တော့အဲ့တော့စိတ်ထဲမှာငါတို့ခံစားမိတာရရှိရယ်ကွာအပြင်မှာငါတို့ပြောပြလို့မရတဲ့ဟိုအဖြစ်ပြက်တွေဆိုပေမဲ့ငါတို့စိတ်ထဲမှာခံစားမိတယ်ဟိုချက်သိမ်းထားတာတွေပါတယ်အဲ့လိုမျိုးရှိရယ်ဆိုတော့ဘာဖြစ်ဒီညကတော့တော်လေးနော်ထူးကြရတယ်ကွာဟိုခံစားမှုကြီးအကုန်စုံသွားတယ်ကွာအပြင်မှာလည်းတွေ့ရတယ်စိတ်ထဲမှာလည်းခံစားရတယ်ဆိုတော့အဲ့ဒီအိမ်ရှိဟောင်းအိမ်ယူလာတာတော့ဒီညကတော့တန်တယ်ကွာပြီးတော့ငါတို့ထင်ထားလို့ပဲဟိုဒီလိုမျိုးလူမနေတာကြာပြီးဖြစ်တဲ့ရှိဟောင်းအိမ်တွေမှာပရာလောကဥညင်လောကသားတွေခိုအောင်နေနေဆိုတဲ့အချက်ကမှန်တယ်လို့ငါတို့ပြောလို့ရတယ်ကွာအဲ့ဆိုတော့ထူးခြားမှုကြီးဖြစ်ခဲ့တာပဲကွာတွေ့ခဲ့တာဟုတ်တယ်မလားအဲ့တော့ဟိုဒါတွေကမှန်တယ်လို့ပြောလို့ရတယ်ကွာနော်โอเคပါဒီနေ့မှာဆိုလို့ရှင်တော့ကျွန်တော်တို့အဖွဲ့ရဒါဒီအိမ်မှာစောင့်ကြည့်လေ့လာခဲ့ကြရပဲဖြစ်ပါတယ်ဗျာကျွန်တော်တို့သိရတဲ့လောက်ဆိုလို့ရှင်တော့ဒီအိမ်မှာလူမနေတာဆိုလို့ရှင်တော့စနေနေ့ပါတော့ရှိပြီထင်ပါတယ်အဲပြီးတော့ဒီအိမ်ရဲ့ပုံတံကိုကြည့်ပြီးတော့အခက်မဲ့ရမယ်ဆိုလို့ရှင်တော့ဒီအိမ်ရဲ့တက်တန်ကအနည်းဆုံး100လောက်တော့ရှိနေနိုင်ပါတယ်အဲ့တော့လွန်ခဲ့တဲ့စနေတုန်းကနေခဲ့တဲ့မိသားစုမတိုင်ခင်တော့ကလည်းအခြားအခြားသောမိသားစုတွေကဒါဒီအိမ်မှာနေခဲ့ကောင်းနေခဲ့ကြပါလိမ့်မယ်အဲ့တော့အဲ့နေထိုင်ခဲ့တဲ့မိသားစုဝင်တွေကလည်းဒါတည်ဆုံးပြီးတော့မကြွမလို့သေးတဲ့ဝိညာဉ်တွေရှိမယ်ဆိုလို့ရှိရင်ဒီအိမ်ကိုအစွဲပြူပြီးတော့မှသူဒီနေရာမှာဆက်လက်ပြီးတော့နေထိုင်နိုင်မျိုးတွေလည်းရှိနိုင်ပါတယ်ဒီအိမ်ကဒါလူမနေတာက10နှစ်လောက်တောင်ရှိပြီဆိုတော့ဗောနော်အဲ့အချိန်အတွင်းမှာလည်းဒါအခြားသောနေရာတွေကဝိညာဉ်တွေကဒီအိမ်ကိုလာရောက်ပြီးတော့မှကိုကက်နေထိုင်နိုင်မျိုးတွေလည်းရှိနိုင်ပါတယ်ဘာဖြစ်လို့အဲ့လိုယူဆလဲဆိုလို့ရှိရင်တော့ဒီညမှာကျွန်တော်ဟော်ရာမူမန့်အဖွဲ့သားတွေအားလုံးကဒါထူးခြားတဲ့အဖြစ်အပျက်တွေကိုကိုယ်စီကြုံတွေ့ခဲ့ရလို့ပဲဖြစ်ပါတယ်ဗျ
ဆက်လက်ပြီးတော့လည်းကျွန်တော်တို့ဟောရောင်းမှအဖွဲ့သားတွေကအခုလိုမျိုးပဲစိတ်ဝင်စားစရာကောင်းပြီးတော့ထူးခြားတဲ့နေရာတွေကိုလေးလာစောင့်ကြည့်တော့မှာဖြစ်လို့ပိတ်သက်တွေကလည်းဆက်လက်ပြီးတော့စောင့်မျှော်ကြည့်ဖို့ဖိတ်ခေါ်ပါရခင်ဗျ။ဒီညမှာကျွန်တော်တို့ရဲ့အစီအစဉ်လေးကိုအချိန်ပေးပြီးကြည့်ရှုခဲ့တဲ့အတွက်လည်းကျေးဇူးအထူးပဲတင်ရှိပါရခင်ဗျ။